ထက်ထုံမိလိုက်တာမေလေးပဲရှိရဲ့ခင်တဲ့စက်မေးကြည့်လိုက်ပေါ့မေလေးရဲ့ထက်ထုံရကြောင့်အပြိုင်ပြောတာဟိုဘက်ကလည်းပြောဒီဘက်ကလည်းပြောဟိုဘက်ကလည်းရီဒီဘက်ကလည်းအဲ့လိုမျိုးတွေပေါ့အဲ့ကြမှာသူကနှစ်ယောက်ကြာမှာဘယ်ဟာနားထောင်မှမသိဘူးမသိလို့ရှိရင်ဆယ်နှစ်လောက်ပေါင်းလာတဲ့လူလိုမျိုးပဲပေါ့မနာလိုတာတွေအပြိုင်ဆိုင်တွေလုံးဝမရှိဘူးအဲ့ဒါတော်တော်ထူးဆန်းတယ်ကကိုဝဲလေကိုကိုနဲ့ကသူဝဲသူအင်းကြီးကိုဝဲကိုအင်းကြီးသူဝဲဆိုတော့အဲ့လိုမျိုးလုံးဝမရှိဘူးဘာဖြစ်လဲဆိုတော့မေလေးတို့ကြတော့အဲကိုမနဲ့ကမပါအောင်ဆိုဟဲ့ပလဲနင်းတကဖြုတ်ပေးဆိုပြောဝစ်တာလေပြောကိုမဒီစကက်ကြီးနဲ့ဆိုဟဲ့မလောက်ဟဲ့နင်းမလောက်အဲ့စကက်ကြီးနဲ့အခုချက်ချင်းတွားလဲလိုက်ငါနဲ့စင်လူအဲ့စလင်ကအဲ့စကက်လေးကလှတယ်အဲ့လိုမျိုးကြီးပေါ့တယောက်ရဲ့စကားကိုလည်းတယောက်ကနားထောင်နေချက်ချင်းလဲတယ်ချက်ချင်းအဲ့လိုမျိုးဝစ်တယ်မနာလိုတာတွေအပြိုင်ဆိုင်နေတော့မရှိဘူးအဲ့ဒါတော်တော်ထူးဆန်းတယ်အားလုံးပေါ့နော်အဲ့ကြတော့အမတို့ကတုတ်တဲ့အတူတက်လာလို့ပါတော့နော်အေးတုတ်သေးပဲအတူတူတက်လာလို့လားအတူတူများနေတူတူကရိုက်ရလို့ပဲတန်ရုံးစင်ရှိသွားလားဘလို့လဲတော့မသိဘူးအခုချိန်ထိလဲကြည့်လေဟိုကမရိုက်ရရင်တော့မှဟို Facebook ကရင်တစ်ချိန်လုံးဟိုကမီဆူကစင်ကာပူမှာဆိုတော့လှမ်းပြောလိုက်ပလဲနေရောပဲပေါ့နော်စာအဆက်အသွယ်လေးတွေလှုပ်လာအဲ့ဒါမျိုးလေးတွေပေါ့ဆိုတော့ဒါဟိုရုပ်ရှင်ရိုင်းမှာမဟုတ်ဖ ೇನೆ အပြည့်မှာလဲခင်မင်းနေကြတာပေါ့ဘလောက်တည်းနှစ်တည်းပဲကြာကြပေါ့အဲ့လိုမျိုးပေါ့ထက်ထွန်းလဲအင်တာဗျူးမှာပြန်သွားဖြစ်ဖြစ်ပါတယ်ဘာလို့လဲဆိုတော့သူနဲ့ရိုက်တော့အောင်ဆိုလဲတဟီဟီတဟာအဲ့တော့မှစုံတာเนาะဒါပေမဲ့မသိလို့ရှင်ဆယ်နှစ်လောက်ပေါင်းလာတဲ့လူလိုမျိုးပဲပေါ့အခုချိန်ထိကိုစာတွေပို့တော့မင်းရထိလဲစာပို့တော့အဲဗီဒီယိုကောရေးဆိုလဲခေါ်ရဲဗီဒီယိုအမှဘာလုပ်နေရဲဘာလုပ်နေရဲဘယ်သွားနေရဲအဲဒါလေးနဲ့ဆိုတော့လှတယ်ဒီညောင်နဲ့ဆိုလိုက်တယ်အဲ့လိုမျိုးတွေကဆအကုန်လုံးကြည့်ပြရပါတော့သူကအမီလီကလည်းသူနဲ့ဆိုလို့ရှိရင်ကွာအရန်ခင်တယ်လေတကယ်ချင်းအဲ့လိုကိုယ့်ရဲ့ညီမလေးတယောက်လိုမျိုးပဲခင်တဲ့အခါကျချစ်တဲ့အခါကျပြောပြရတယ်သူမှမဟုတ်ဘူးနောက်ထပ်အဲ့လိုမျိုးအငယ်ရင်းနဲ့မီလီတွေ့တဲ့အခါမှာလည်းကိုယ့်ကိုချစ်ပေးတာတွေ့ရတဲ့အတွက်ကြောင့်မလို့အော်ဘာပြောကို့ပေါ့နော်ဟိုအကုန်လုံးကဝဲကန်းလဲရှိရယ်နောက်ပြီးတော့ respect လဲထားတယ်ဟိုချစ်လက်ချစ်ကြတဲ့အခါတွေ့ရတဲ့အခါကျတော့အရန်ဝမ်းသာတာပေါ့ကို့အနေနဲ့ပေါ့ချက်တော့ပြောဆိုတော့သွက်တဲ့အချိန်မှာအရန်သွက်တာပေါ့ပချုပ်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 အရန်သွက်တာပေါ့ဆိုတော့အရန်ပြောအဲ့တော့ဘယ်လိုပြီးလိုက်လဲသူအမိလိုက်တာမိလေးပဲရှိရခင်တစင်မိကြည့်လိုက်ပေါ့ခင်တစင်ဆိုလို့ရှိရင်ဘာမှမပြောဘူးသူကလေသူများပြောတာကိုပဲသူကနားထောင်နေရည်ရဲအဲ့လောက်ပဲအဲ့တော့မိလေးရဲ့ထွန်းထုံးရကြောင့်အပြိုင်ပြောတာဟိုဘက်ကလည်းပြောဒီဘက်ကလည်းပြောဟိုဘက်ကလည်းရည်ဒီဘက်ကလည်းအဲ့လိုမျိုးတွေပေါ့အဲ့ကြမှာသူကနှစ်ယောက်ကြာမှာဘယ်ဟာနားထောင်မှမသိဘူးခင်တစင်မိကြည့်သူတက်တော့လိုက်နိုင်တာမိလေးပဲရှိရဘာလို့လဲဆိုတော့သူနဲ့အပြိုင်ပြောနိုင်လားအဲမိလေးကတော့အခုရိုက်တဲ့အထီးပေါ့နော်ကြော်ညာမှာရောဇလန်တွဲမှာရောရုပ်ရှင်ကားမှာရောမကြုံမှုသေးဘူးပေါ့ဒါပေမဲ့အပြင်မှာတော့မိလေးနည်းနည်းကြားတာတွေတော့ရှိရဥမာကိုနဲ့တန်းတူတဲ့မင်းသမီးတွေရရင်ပေါ့အဲ့လိုအငယ်တွေရဲ့ဒီလိုမျိုးဘယ်လိုပြော respect ထားတာမျိုးမဟုတ်ဖ ೇನೆ ပေါ့နော်တော့မှမတိတာလားတခုခုပဲပေါ့နော်အဲ့လိုမျိုးဖြစ်သွားလားနားလည်းမှုလွဲရလားတေချာတော့မသိဘူးပေါ့အဲ့ဒါမျိုးလေးကြီးလဲဟိုကြားမှုပါတယ်အဲ့ဒါအဲ့ဒါကိုရခံတာကတခါနေရှင်းတာကံကောင်းလို့ပြောဟုတ်ပေါ့ဒီ2024ကမေလေးကံကောင်းတာပေါ့နောက်ပြီးတော့ကမ်ဘက်လည်းဖြစ်တဲ့အခါကျတော့အကုန်လုံးကဒီမျိုးဆက်တစ်ပေါ့နော်အဂျူနီယာလေးတွေရောအနုပညာရှင်တွေရောစီနီယာမမတွေရောအားလုံးပေါ့နော်အားလုံးကမေလေးကိုဝဲကန်းလုပ်တယ်ကြိုးဆိုကြတယ်ပရိုတက်ရှင်တွေကလည်းအစ်တစ်တွေကလည်းမေလေးကိုကြိုးဆိုကြတယ်အဲ client ရဲ့ကြော်ညာတဲ့လုပ်ငန်းရှင်တွေကလည်းမေးလေးကိုဝဲကန်လုပ်တဲ့အခါကျတော့ကို့အနေနဲ့အရန်ကိုပျော်ရွှင်မိတာပေါ့အဓိကတော့ကိုကစိတ်ကိုလည်းကောင်းကောင်းနဲ့ထားတာလည်းပါတယ်လူတိုင်းကိုတန်းတူဆက်ဆံတာလည်းပါတယ်အဲ့ဒါကြောင့်ပါအဓိကကို့မျက်နှာရဲ့အကြည့်တက်တာပေါ့ပါဘာအကြည့်တက်ပေါ့ကိုကပျော်တတ်တာပေါ့နော်ကို့မျက်နှာကိုကြည့်လေသူများကိုမနာလိုတာလည်းမရှိသလိုသူများကြောင့်လည်းစိတ်ဝင်စားဘူးအဲတနေ့ကိုဘာလုပ်ရမလဲအဲကိုလုံးဆရာရှိရဲ့ဒီ schedule တွေနဲ့ပဲကိုကတန်နေရလဲနေရတာဆိုတော့အဲဘယ်လိုပြောမလဲအဲ့ဒါကြီးလဲပါမှာပေါ့နော်ဟို stress တွေအပူတွေမယူတဲ့ခါကျတော့နောက်ဆုံးကို့တော်မှတခုခုမနာလိုလို့ဖြစ်နေတော့မှကိုကတိမဲ့လူမျိုးမဟုတ်ဘူးဆိုတော့အေးချမ်းသွားတော့ကို့စိတ်ဆိုးနေမှလည်းတိမှမဟုတ်ဘူးကို့မနာလိုဖြစ်နေမှလည်းတိမှမဟုတ်ဘူးကိုကအဲ့လိုလူမျိုးလေဘာမှမသိဘူးဘာလို့လဲဆိုတော့စိတ်ကိုဝင်စားတာလေဆိုတော့အဲ့ကြောင့်မလို့လဲအေးချမ်းတာ
ဟုတ်ကဲ့အခုမေးလေးပေါ့နော်ပြင်ပမတ်နဲ့ဒီရုပ်ရှင်ကားတွေအနုပညာတွေဇက်တိုက်လှုပ်ရှားနေရဆိုတာမေးလေးချစ်တဲ့ပရိသတ်ကြီးအတွက်ပဲဖြစ်ပါတယ်အဲမေးလေးအတွက်မဟုတ်ပါဘူးအဲ့ခါကျတော့မေးလေးကိုခုနလိုအရင်ကလိုပဲပေါ့နော်မေးလေးကိုချစ်ခင်မှာအားပေးပါလို့မေးလေးကလည်းမေးလေးချစ်တဲ့ပရိသတ်ကြီးကိုအမြဲတမ်းလေးစားပါတယ်လို့ဟုတ်ကျေးဇူးတင်ပါတယ်ရှင်